်ဆင်သူအားလုံးပဲမင်္ဂလာပါ။ Audiobook by Zama ကြိုဆိုပါရယ်။ချိုတေးတန်စာပေမှထုတ်ဝေပြီးဆရာကြီးဇဝနာရေးသားထားတဲ့ College ချက်ဖို့အပိုင်း1ကိုတင်ဆက်ပေးပါတော့မယ်။ College ချက်ဖို့ဇဝနာပုံနှိပ်မှတ်တမ်းစာမှုခွင့်ပြုချက်အမှတ်9339-2233-238ညနေဖုန်းခွင့်ပြုချက်အမှတ် 9391-411-238ပုံနှိပ်ချင်းတတိယအကြိမ်မတ်လ2009ခုနှစ်အုပ်ရေ900ညနေဖုန်းပုံနှိပ်ချင်းစဘူးမောပုံနှိပ်တိုက်အမှတ်106-42လမ်းဘူတထောင်မြို့နယ်ရန်ကုန်မြို့အတွင်းပုံနှိပ်ချင်းဆွေတော်ပုံနှိပ်တိုက်အမှတ် 88-56 လမ်း2ရက်ကွက်ပစွန်တောင်မြို့နယ်ရန်ကုန်မြို့ထုတ်ဝေသူဒေါ်မိုးကေခိုင်ချိုသေးတန်စာပေရွှေနသာကြီးရွာပလဲမြို့3မင်္ဂလာတုံရန်ကုန်မြို့ညနေဖုန်းဒီဇိုင်းဇော်မာတန်ဖိုး2000ကျပ်1ကျောင်းဖွင့်စပထမနေ့ကောလိပ်ကျောင်းတော်သားများဒီကကျောင်းသို့ရောက်ကြတဲ့တဲ့ပြိုင်နဲ့ရှေးဥစွာအမိစာများကြီးညာချက်များဆွဲကပ်ချိတ်တင်ထားရဖြစ်သောကြောညာတင်ပုံးကြီးကိုတွားရောက်ကြည့်ရှုရခြင်းမှာနေ့စဉ်နဲ့အမျှဖြစ်သောအလုတာဝင်ကြီးတစ်ခုပင်ဖြစ်ပေ၏ထိုထက်ကြီးသောတာဝန်မှာကျောင်းအုပ်ကြီးတွေ့လို၍ခေါ်ထားခံရသူများညအချိန်အဆောင်မှထွက်ပြေးသဖြင့်တန်တက်ခံရသူများကျောင်းလခပြည်လဲစွာမပေးသဖြင့်စာတင်တန်းအတွင်းသို့မသွင်းဘဲ suspension ပြုလုပ်ထားခြင်းခံရသူများ၏အမည်စည်းရင်းထဲတွင်မိမိတို့အမည်ပါရှိလာကသူတစ်ပါးသိမြင်မသွားမီမှင်နဲ့ထပ်၍ချစ်ကာဖြတ်ရသောအလုပ်ဖြစ်ပေ၏ထို၌သည်က pressure week ခေါ်ကျောင်းသားတက်များ၏ပထမသတင်းပတ်တွင်အပါအဝင်ဖြစ်သောကျောင်းစတင်ဖွင့်လှစ်သည့်ပထမဆုံးနေ့ပင်ဖြစ်ပေ၏တစ်လွင်တောက်ပသောအဝတ်အစားများနှင့်တစ်လွင်နုပြိုသောမျက်နှာကလေးများရှိကြကုန်သောကျောင်းသားတက်တို့သည်အခန်းမရှာတတ်မသွားတတ်မလာတတ်ကြဘဲဘာကိုလုပ်ရမည်ကိုပင်မသိဘဲရှိကရောင်းလဲလဲစန်းတဝါဝါနှင့်လုံသမျှအမားအယွင်ကြီးဖြစ်နေကြလျက်နောင်တော်ကျောင်းသားကြီးများ၏ရဲမောပြောင်လောင်ရှုံနှောက်၆တွန်းချင်းတို့ကိုခံကြရရှာလေတော့ဤအချို့ကျောင်းသားကြီးများတဲ့ကအသည့်အကျွမ်းရှိသူတို့မှထိုသူတို့ဤကူညီဆောင်မခြင်းအချို့ကျောင်းသားကြီးများတဲ့ကအသည့်အကျွမ်းရှိသူတို့မှသူတို့ဤကူညီဆောင်မခြင်းအဖြစ်တင်ကြားရမည့်ဘာသာများဤအချိန်စည်းနှင့်အခန်းနေရာများကိုမှတ်သားသိရှိကြကချောချောမောမောရောက်ရှိကြလေဤအချို့သောကျောင်းသားတို့လည်းသူတစ်ပါးအားနောက်ရောင်ခံ၍လိုက်ကြကကျောင်းသားတင်ပုံးကြီး၌ချိတ်ဆွဲထားသောအချိန်စည်းကို၎င်းမိမိတို့၏နာမည်စာရင်းစဉ်နံပါတ်ကို၎င်းရေးကူးမှတ်သားကြရရှာလေ၏ထိုကြောင့်ညာတင်ပုံးကြီးအနီးတို့ကျောင်းသားများရောက်လာကြ၍ရေးကြမှတ်ကြကြံထွက်သွားကြတော့လဲအသားခန့်ညို့ညို့အရက်ပုပုညနာဝိုင်းနဲ့ကျောင်းသားတယောက်မှာအခြားကျောင်းသားများကဲ့သို့ကိစ္စပြီးလင်ပြန်သွားခြင်းမရှိဘဲတစုံတစ်ခုတော့အကြံဖြင့်ရက်၍တွေ့ဝေနေလေ၏အတန်ငယ်ကြာ၍ကျောင်းသားတင်ပုံးကြီးအနီး၌ကျောင်းသားများခိတ္တရှင်းလင်းသွားလေရာထိုကျောင်းသားသည်နာမည်စာရင်းစဉ်များကိုကမန်းကဒန်လှန်လို့ရှာဖွေက F93 မောင်သိန်းဖေဟူသောအမည်ကိုဖောင်တိန်နှင့်ရေးချစ်၍ဖြတ်နေသည်ကိုတွေ့ရလေ၏ထိုအခိုက်တွင်ဟေ့ကျဘူဘာလုပ်နေရလဲဟုနောက်နာမှအွန်လိုက်တံကိုကြားရသဖြင့်ကိုသိန်းဖေ၏ကုန်းနေသောကားသည်ကုန်းနေတော့ခါသည် UTC drain ပြတဲ့ကဲ့သို့စန့်တန်းရီသွားကရင်ကော့လျက်လူတစ်ခုလုံးခြာလပတ်လှည့်လိုက်လေ၏ထို့အခါမှာမိမိနောက်မှအော်လိုက်သူကမျက်နှချင်းဆိုင်မိကအာခမားနယ်ဗျာအလန့်ထညက်ဟုမျက်လုံးမျက်စံပြူလျက်ပြောရင်ထိတ်လန့်လှုပ်ရှားခြင်းမပြေသေးသောမျက်နှာဖြင့်ကြည့်နေလေ၏အလန့်တကြားလို့ဆိုပါဗျာဘယ်ကထညက်တော့တကြားသေးတွေတက်နေလို့ထညက်ပဲတုံးရတယ်ဟုပြောပြောရှင်ရှင်ပြောပြောဆိုဆိုသိမ့်ဖေးဤမျက်နာမှာအနှဲငယ်ရှင်ပြုံးလာလေ၏အဲ့ဒီလိုရှင်ရှင်ပြပြနေစမ်းပါအဗျအခုခမည်းမျက်နာကြည့်ရတာအိမ်သာခတ်တဲ့တော့ကလောက်ကြီးလိုမျိုးဆွေမျိုးမလာတဲ့တရက်ခန့်လိုလိုဒီလိုမလုပ်စမ်းပါနဲ့တော်ပါမိနေခန်းထဲကဇာတိဖူဒီမျက်ခွက်ကဟဲဟဲခမည်းတယောက်ဟာလေရှာရှာဖူဖွေတော့အင်မတန်ပြောတတ်တယ်ဒါထက်ခမည်းခုနကဘာလုပ်နေရလဲကျွန်တော်နံပါတ်ရှိမှာF တက်ထားလို့ဆောင်မွေးကြတဲ့လူမန်းမသိအောင်ဖြတ်နေတာဗျာဟုပြောပြလိုက်တဲ့ဖြင့်အခြားကျောင်းသားများလည်းသဘောကျ၍ရီမောနေမိပြီးမှဒါပေမဲ့ခမရအတန်းနဲ့ကြရင် F တက်ပြီးခေါ်တဲ့အခါမထူးပဲနေလို့ဖြစ်မတဲ့လားဟုမေးလေ၏အိုင်စေးကိုကြော်ဝင်ခမရဒီနေ့အတန်းကြီးတက်လာတယ်လို့ခမရဘာမှမသိသေးဘူးကျွန်တော်တို့ F သမားတွေဟာများသောအားဖြင့်ဘယ်တော့မှကိုယ်နာမည်ကိုမထူးဘူးသူများကိုထူးခိုင်းတာကြီးပဲဟုပြောပြီးနောက်အဲ့ဒါထက်
Kamiaku cluster ye, Jononama, Tula Samavia, Jonoro DNA Matadu, the Chaklas Dudo, Gobau to Bileme, who Gobau to Bileme, who Pioso, Maja lady. No, Kamiaku Baloni male, Jonola, Dinne Lade, Nya, big lady, the Kansi and Gamulu, who Piobia de Pier, Jonwele, Pion Yale, Dajau Kamia, Luranga, Tabulo, Kojara, who so you, Tot Qua Dwale. College owner, Yatau Maka, Shija de Ru and that, Gazajan I lagao, now both Tanjan I lagao, Stime Yajan I lagao, the zone to Kudo, a yard night, two to a madale, ten shad Georgia, Ludim Yayue, Yidi the zone the arm yard, two to a gym, she to Roma, Dulungalu, a sare dre, Matem Masha, Tay Milk Piogwen needs some yabin pile, Tay Pimaga, Gazajan dre, Gola Lucia di Pagama, Mato dole, Pe, Nien Sadi, Gazajan Pagamo, Nameya do the Alpipe. Sabe Banaga, Samuwe Nika Lagama, Panasin Auga de Cho, Chenam Boga de Cho, Shapwe Yuga, Sao Mia Bonai, Danido, Pomiago, Nidowalon, Togden Yuya Vima, Safa do Pipei, Doya Dwen, Dimpima, Golly John Dwen, Tin Shadu and Net, Dea Apa Wen Pilei, A Jamuga, Nabuya Nile, Bianba Machine, Pindaya Dwenle, Baduma Machinda, Jabotuya Dwen, Doba Gendu Dia Pieti again. Show ya Naya Misule, Dimpelo Lu Shadoja, Jabo Huilaga, Hada Waisa Huilaga, Ten Shadu the U Pipei Toto Joan Tadwabina, Dimpedi, Yandi Yongan and Yanese, a dead chobi casa, Bolon Yigo, Don Chawi, Willado, Jaunadia, Lagami and Nido Yala Lei. Kamia Ludilla who, to Jaunaga, Melei, Mahobo who Pierre, Dimpega, Kanka Yale, Luhaula. Dimpy, Kanguda, Kabia Lile, Tu John Daddy, Dimpy are, not Ateno, Amuyane, Ginibi. Penele, Kamia, Ludilem ho, Luhalem ho, not Ateno, Sagago, Biobima. No, Kamiao, Pacomle, who made it. Ludaban one who called it. Bia? Ludem ho, Luham ho door, Ludaban one bo. Tu John Dama, Yale a cat, may he wear his jeans ago, new day tiamale, candiga. ပြုံးလိုက်အင်္ဂရိစေလိုက်ပြုံးလိုက်အင်္ဂရိစေလိုက်နဲ့ဖြစ်နေလေရာတိမ်ဖေကထိုเจ้าသားအားတေချစွာစိုက်ကြည့်ပြီးကိုလူဟာကြုတ်ကိုကြာပေးနေရလားဟုမေးလိုက်လေထိုเจ้าသားမှာအဖြေရခက်ကဦးเจ้าကြောင့်ဖြစ်သွားလေ၏တိမ်ဖေမှာကအင်္ဂရိကြီးနဲ့လှုပ်လျက်နေလေရာထိုเจ้าသားမှာကြောက်ရွံ့သလိုရှိလာရုံနဲ့မကညနေချင်းမဆိုင်ရဲပဲရှက်ကိုရှက်ကန်လည်းဖြစ်လာကထိုနေရာမှာပြေးတော့မည်ဟုဟန်ပြင်
ုပ်ပြောပြပါဦးမယ်။လူသစ်ဆိုတာအခုရောက်လာတဲ့လူ၊လူဟောင်းဆိုတာအเจ้าကထွက်သွားတဲ့လူ။ဒီတော့ကျုပ်ကိုလူတပတ်နွမ်းလို့ခေါ်ရုံပဲရှိတော့တာပေါ့ဗျ။ရှင်းရလား။ရှင်းလင်းပြောပြပြီးမှဒါထက်ကိုလူကဘာလို့သိချင်လို့လဲဟုမေးလိုက်လေ။ထို့အခါမှထိုเจ้าသားက "Laboratory ဘယ်မှာလဲဗျ"ဟုမေးလေသည်။သိမ့်ဖေဒီထိုသူဤစကားကိုမရှင်းတကယ်တော့မျက်နာဖြင့်မိတ်ဆွေကဘာဟုသိကျင်တာလဲ laboratory ဆိုတာဓာတ်ခွဲခန်း laboratory ဆိုတာဤပါတဲ့အခန်းဘယ်ဟာလဲဟုမေးလေသည်ဟုတ်ကဲ့ဘာဟုတ်ကဲ့လဲရှေ့ဟုတ်ကဲ့လားနောက်ဟုတ်ကဲ့လားထိုเจ้าသားဒီပြောရမီကိုပဲခက်ရှက်ရှက်ဖြစ်တော့အမူအရာဖြင့်ခမည်းပြောတဲ့ဤပါတဲ့အခန်းဟုတိုးတိုးဖြေလေသည်အမလီကိုလူနဲ့နော်အနေကိုဘာပြုလို့ဒီလောက်တောင်ကြောင်လွယ်ထားရတာလဲအစကဖွင့်မေးလိုက်ရောပေါ့အလကားလူသစ်လားလူဟောင်းလားစကားရှိနေရဲ့လာလာဆိုကထိုသူအားအနှဲငယ်အတူခေါ်သွားပြီးနောက်အဲဟိုခမ်းမဲဟုလက်ညှိုးထိုးပြလိုက်၏သိမ့်ဖေသည်ပြုံပြုံကြီးလှုပ်လျက်ထိုเจ้าသားသွားရာကိုကြည့်နေလေ၏เจ้าหน้าติกะเลดิไอ้นรีมะเซနိုင်သောအခြေအနေတို့ရောက်ရှိလာခဲ့သည့်အလားသိမ့်ဖေညွန်ပြရာနေရာတို့ခတ်တုတ်တုတ်သွားကအနာတို့ဝင်သွား၏မကြမီမိန်းကလေးများ၏အော်ဒန်နှင့်ကပြားမလေးများ၏စူးရှစွာအော်ဒန်များထွက်ပေါ်လာပြီးထိုเจ้าသားတက်သည်ရှုံ့မဲ့သောမျက်နှာနှင့်လင်းမြန်စွာအပြင်တို့ရောက်လာလေ၏ထိုเจ้าသားတက်မှအပြင်တို့ရောက်မှအခန်းကိုကြည့်လိုက်ရာမိန်းကလေးများ၏အခန်းဖြစ်သည်ကိုသေချာစွာသိရ၍ရှက်လဲရှက်သောတာလဲဖြစ်ကသိမ့်ဖေကိုကြည့်လေ၏သိမ့်ဖေသည်မိမိကြောက်တွန်းလိုက်ခြင်းကိုသဘောကျလျက်ဥနှိပ်၍ရည်နေရာကထိုเจ้าသားထွက်လာပြီးမိမိအားရှာနေသည်ကိုတွေ့ရသည့်ဖြင့်ထိုနေရာတွင်ကြာကြာရပ်နေ၍မဖြစ်တော့ပြီဟုနှလုံးပြူကမြန်မြန်တုတ်ချေသိမ့်၍ထွက်ခဲ့လေ၏เจ้าသားတက်လဲလာ၍လာလေ၏သိမ့်ဖေမှာကော်ရီဒါတစ်ချက်ကော်ရီဒါတလျှောက်ကြေး၍နေလျှင်
Mimi arm, you in the alley me. A kind of cool little when you, the pama, pout trappy, Yachi be arm, low like my pitom, you who no long yuga, and he's on to ya, canado, when be lily. To a canado yaldi net of yane, jangam ya she needle, satin and the cook, chinity again. A dane she jangam yaga, pungne tie, a you the pinny jaddy go to ya doja, the impima, and I think it dolly. To now ma, a canadian, say I'm yaw diddy go, dream ya that ye. To jangam yama. ยินดีมาจ้องซ่าอยู่ตัดต่อจ้องตามยาဖြစ်ไปเลยมีเสียก็สร้างในหันดูดิเสียสร้างในเส้นมิมิဝင်ลาดิก็တွေ့ရတဲ့ဖြစ်လက်ထောက်กติกาตมโหจุตาเสียป๊อกซ่าถิ่นอยู่มัตตะยะอโยเตเปจาหันดูดิมิมิอาเสียเนี่ยม้าနေပြီးကိုတွေ့မိကဟန်မပြတ်စီအောင်စာပူးချတော့ဆင်းရင်ပေါ်တော့တက်လိုက်ပြီးနောက်จ้องตามยาဘတ်တော့လက်ဝါးနှစ်ဖက်ညှောက်ချ၍ပြကပြန်၍ထိုင်ခိုင်းမှာจ้องตามยาထိုင်ကြလေ ਈ တိမ့်ဖြစ်ပြီးပါကိုပြောရဆိုရမည်ကိုမသိပဲရှိနေပြီးမှရှာပေါ်တွင်ပေါ်မိပေါ်ရနမောတတဗဂဝတော်အရဟတော်တမ္မာတမ္ဗုဒ္ဓတာဟုဆိုလိုက်ရာကျောင်းသားတင်များသည်မဆုစာအုံများနှင့်ဖွင့်၍တချို့ကလည်းလိုက်၍ရေးတချို့ကလည်းတဝက်များရေးပြီးမှငေးတီငေးကြောင့်ပြုလုပ်ကားရေးသားခြင်းရက်တန်လျက်စောင့်ကြောက်ထိုင်လက်ရှိအလက်၅ပါးတည်တာယူရကောင်းမလားဟုပစားဟပြီးကြည့်နေမိကြလေ၏ ထိုခါမှတိမ့်ဖေကဒါပါဠိတင်တဲ့အတန်းမဟုတ်ဘူးလားလို့မေးလိုက်လေ၏။ကျောင်းသားများသည်မိမိတို့အခန်းမှာ၍ဝင်ရောက်လာမိကြပြီဟုတွေးထင်ချွန့်ထိတ်ကစာအုပ်သိမ့်သူသိမ့်ထွက်ရန်ပြင်သူပြင်ဖြစ်နေကြလေ၏။ထို့နောက်ကျောင်းသားတယောက်ကကျွန်တော်တို့အချိန်ဆင်းမှာဒီအခန်းမှာဒဏ္ဍာရီတာတင်ဖို့ပြထားပါတယ်ဟုဖြေလေ၏။ထို့အခိုက်တွင်ဒဏ္ဍာရီတာတင်မိစရာသည်ထို့အခန်းစီသို့ရှေ့ရှုရေလာနေပြီ
ตอรอมีโกนะลงปิวมีกา I'm sorry เสียอาคามาราผิดเลยแม้หุเปียวๆซอๆเส้นเนี่ยบ่มาเล่นเมียนซัวเส้นอยู่ตะผัดอป่องมาถั่วเลยอ่ะติ้งเผ่อถั่วเสียอวนเนี่ยตีๆเกลิลุ่ยตั้วเลยดออีติ้งเผ่มาจ้องตาเมียอยู่ตะฮ่าๆหีม้อจั่นเหตันเนี่ยยุติยะตึกตั้วดีโกจ้าติยะเลยอ่ะเสียเมียถั่วอยู่ไล่จิเลมล่ะหุล้ำแผ่ตึกเฉเต็นเลยกอริดาท่องโจตะคู่แท้ตึกเล่นเมียนซัวโชว์วนไล่เส้น ແມງກະເລດຽວແນ່ဝင်ຢູ່ໂຕລຸນີ້ວ່າຍັດແນ່ຊင်းສາຍຕື່ຈາເລຍາໂທແມງກະເລມາລ້ຳພັດຕົວບີລັດແທມາສາອຸມຍາລຸຈາກົງເລອີຕິ້ງເພດີဝင်ຢູ່ມາຕາຍມີເສຍມະແນຈີກູຊິ່ງຕັດຖ້າໄລປຍາບີມາໂທແມງກະເລສາອຸມຍາລຸຈາດີກູຕື່ຢາດີອັດແຕ່ຍາສວາອານາເລ I'm so sorry ຫຸປ્યોຍင်ສາອຸມຍາກູກောက်ຢູ່ຢູ່ໄປເລອີໂທໂຕກောက်ຢູ່ຢາແດ່ຕິ້ງເພດີສາອຸປໍແດຍີທູຖ້າຕໍນໍາເມກູຈີ້ໄລຍາມະອີ້ເສງຫຸຕື່ຊີຍາເລອີ ထို့နောက်မှာတိမ့်ဖေသည်စာအုပ်များကိုကန်၍ရက်တန်ကနာမည်ရှင်ကိုကြည့်လိုက်ရာဒေါသဖြစ်နေတော်လဲထို့မျက်နာမှာဒေါသမဖြစ်သည့်အခါတွင်အလွန်သဘောကောင်းမိပုံမျိုးဖြစ်သည့်အပြင်အသားလက်လက်နာတန်ပေါ်ပေါ်ကလစင်လုံးကြီးပေါလာတယောက်ဖြစ်ပေတော့၏တိမ့်ဖေသည်တောင်းပန်မီပြုပြန်ရာတွင်ထို့မိမ့်မပြိုသည်ဒေါသမပြေတော့အမှုရာဖြင့်လူမမြင်မှုလားရှင်သွားတာလာတာဥရဖားရနဲ့ရှင်ဘလုံးလူစားလဲဟုမေးလေဆိုလေ
ตัวเลยจ้าลูกจะไปหน่วยไหมเจ้าหน้าที่ก็เลยคู่เบ็ดลูกพี่แกอยากไปว่าวิหูสุไลยาอีไม่เอ๋ใส่หนีเต็มพี่อาเนี่ยสองทุ่ยจีเนี่ยไปมาชุกัวเปียงซีซีเนี่ยเป็นไงลูกบ้านเลยลูกมีตัวอะไรมาเชี่ยหัวกว่าจะเดียวไปหูสูกสูยสาวเอางาช่างเนี่ยเล่ทวายตัวยาเต็มพี่มาเงี้ยใส่ยูภาษาฮาเลียจังยี่เลยไม่เอ๋ใส่มา ถ้าอยู่ตัวพี่มาใช่ไหมเจนนี่เดี๋ยวมูยาเช่นน่าดูเปลี่ยนอยู่เล่จีเลยอะทุกข์ขามาเต็มเพดีเนี่ยสองทุเรียเปลี่ยนอยู่และสาชีก้าไม่เอ๋ใส่หามูยาได้ไม่มาลูไม่มีอะสองเอาอยู่เน้นเน้นยาเลยช้ากันเนี่ยเล่ทวายลาเขยรอยทุกข์ขัดตุ๊กทว่าลาเขยอะก้าจังจังเลลีก้าตัวเยาวชีบีเอาตัวเสียมีอับจุดเองก็เต็มเพดีหูไม่มีน้าพ่อมา ไล่ยืดขอไล่ดอไม่มาแต่ตะคุกจ้าลายยาทุกตันดีเต็มเพียอาเนี่ยสะจูสวยไล่ตะเกิดตันยืดตัวสีกาลีกที่ปอดูแล้วยืดหันเปลี่ยนดอเชื่อมาไม่เต็มมาจ้าลีเดือดเนี่ยท้าเลียดาชินีลีรอยเต็มเพียมาไม่เอ๋สิ่งเปลี่ยนยืดไล่ลาลีอดลาหูไล่ยืดเป็นไม่จีเย่เวชียากะไม่มีทางดูชาวลาดอพนัดตันดีปูยืดนิกาลายา ก็ต้องไปพักเช่นนี้แหละหูท่านมันยืดยาวเลยดีสักตั้งหัวใจมาไม่เอ๋สิ่งยืดตามหัวดีก็ตีบีเปลี่ยนยืด
ji ye bi le ji le yue ji ye bi le ma tan mye phit di go ti ya yue pyou ye daw myan na phye ba phit de le so myin ne atai ma be hu su lai le yi jama ga charlie chaplin ye che ga go atu kho ni da la lo hu ma tan myin ga shwin pyou so a pyan yue pyo ga ko taing phe ji ne ko jaw win chaung ma tat de u la hu me le yi to me lai ti twen ko taing phe တိမ့်ဖေဤမျက်နာမှာညှို့ညိုးငယ်ငယ်ဖြစ်သွားကစိတ်မကောင်းသည့်အမှုရာကိုပြလေ၏ထို့သို့တိမ့်ဖေဤမျက်နာမကောင်းသည့်ကိုတွေ့ရသောကြောင့်မတ်တမ်းမြည်ဤစိတ်ထဲတွင်ထိတ်ခနဲပူပင်သွားမိကဟင်ကိုတိမ့်ဖေဘာဖြစ်လို့လဲဟုမေးလေ၏မတ်တမ်းမြည်ကိုကျော်ဝင်းအကြောင်းမကြားရသေးဘူးလားမတ်တမ်းမြည်မှာတိုး၍ပူပင်လာကဟင်ဟင်မကြားရသေးဘူးဘာဖြစ်တယ်လဲကိုကျော်ဝင်းဘာဖြစ်လို့လဲဟုမေးလေ၏ဟာဗျာမပြောချင်ပါဘူးမတ်တမ်းမြည်ရဲ့မတမ်းမြင့်ရဲ့ပြောစမ်းပါအောင်ကိုသိန်းဖေရဲ့ကျမစိတ်မကောင်းလိုက်တာကျွန်တော်တို့တွေအတန်တန်ပြောရတဲ့နားမထောင်ဘူးဗျာမနှက်ကထမင်းစားပွဲမှာဇွန်းနဲ့လက်ပြကူးလို့ရင်းနှစ်ပြီးသေးပြီဗျာဟုတ်ပြောလိုက်မှသိန်းဖေနောက်ပြောင်မှန်းသိပြီမတမ်းမြင့်မှာစိတ်ပူရမှရှင်လန်းပြုံးရယ်နိုင်ကဒီလူကြီးကတိတ်နောက်တာပဲကျမကချိန်ဆလိုက်လိမ့်မယ်ကိုသိန်းဖေကြီးတယောက်ပြော့စိတ်နင်းတက်လို့သေးပါစေရှင်ဟုရီမောပြောဆိုလိုက်လေ၏သိမ့်ဖေလဲမတမ်းမြည်စကားကိုသဘောကျလာသဖြင့်နရွက်နှစ်ဖက်ထိလူနီပါပါဇက်ကိုဖျဲ၍တဟဲဟဲရီလိုက်ပြီးလဲကိုကျော်ဝင်းလာခတ်ဆော့ဆော့ကပဲတွေ့သေးတယ်တွေ့ရင်ဘာပြောလိုက်ရမလဲနောက်ကိုဇွန်းနဲ့ရင်မကူးနဲ့လို့မှားလိုက်တယ်လို့ပြောရမလားဟုမေးလေနောက်ချိန်အော့ဖ်ရရင်ကွန်မွန်ရူးကိုလာခဲ့ပါလို့ပြောလိုက်ပါဟုတ်ကဲ့ဟုဆို၍သိမ့်ဖေသည်အောက်ထပ်သို့ဆင်းခဲ့လေ၏အောက်သို့ရောက်သောအခါပဲစီဘယ်လန်းသွားရမည်ကိုရက်၍တွေ့ဝေစဉ်းစားနေပြီးမှတစုံတစ်ခုကိုအကြံရကကျောင်းဦးကြီး၏ရုံးဘက်သို့ထွက်ခွဲလေ၏ကျောင်းဦးကြီး၏ရုံးတွင်သိမ့်ဖေ၏အရေးအကြီးဆုံးသောမိတ်ဆွေမှကျောင်းဦးကြီးထံမှပေးသည့်စာများကိုတာဝန်ယူ၍ပို့ရသောဒက်စ်ပက်ချာခေါ်ချောစာကိုင်စီရေးကြီးဖြစ်ပေ၏ကျောင်းဦးကြီးထံမှစာများမှထိုစီရေးကြီးထံမှတဆင့်သွားရလျာအတန်းစာမှုပွဲများတွင်ကြရှုံးသောကျောင်းသားများ၏မိဘများထံသို့ကျောင်းအုပ်ကြီးတတိပေးစာများ၊ကျောင်းလခမပေးသည့်အတွက်အကြောင်းကြားစာများ၊စသောတိုင်ကြားစာများမှထိုစီရေးကြီး၏ထံသို့ဥစွာရောက်ရှိသည့်အလျောက်သိမ့်ဖေမှာထိုစာများကိုအများဆုံးရသူဖြစ်သည့်အတိုင်းထိုစာများမိဘများထံမရောက်စေရန်ထိုစီရေးကြီးအားအတိဖွဲ့၍အမျိုးမျိုးညာလိုင်းကမိမိရအောင်ယူပြီးဖြည့်ဆည်းပြလေရှိပေ၏သိမ့်ဖေသည်ထိုစီရေးကြီး၏အခန်းအပြင်ဘက်ပတင်းပေါက်နားသို့သွားရောက်၍ရက်ကအဟန်းဟုချောင်းတံပေးလိုက်ရာဒက်စ်ပက်ချာသည်လှည့်၍ကြည့်ပြီးသိမ့်ဖေကိုတွေ့ရသဖြင့်စိတ်ပြတ်ဒေါသဖြစ်သောအမှုရာဖြင့်အတန်ကြာကြည့်နေပြီးမှနှုတ်ဆက်သည့်အမှုရာမျိုးဖြင့်မေးတစ်ချက်ထိုးလိုက်လေ၏မင်းတို့တွေတဲဟုတ်တဲ့လူတွေပဲစာမွေးပွဲရှုံးနေဆိုတာကောင်းသလားငါအတန်တန်ပြောတယ်ဘာဦးလဲပြောတာပဲအလကားလက်ရလက်ရနဲ့ချဘိုးထိုးနေကြဖို့ငါဘလောက်ပြောသလဲငါညီလေးတွေကိုလို့ချစ်လို့ပြောတာမင်းတို့ကိုတိတ်ပြီးအောင်စေချင်တာဒါပေမဲ့မင်းတို့ကငါဆုံးမတဲ့စကားကိုစိတ်ဆိုးကြမလားမသိဘူးဆုံးမတယ်ဆိုတဲ့စကားဟာစေကားကြီးတောက်ရတာလိုပဲယောဂါပြောင်းမယ်မှန်းသိပေမဲ့ဘယ်သူမှမနစ်သက်ချင်ဘူးဟုဒက်စ်ပက်ချာကတွေ့တိုင်းပြောနေကြစကားကိုဆိုလေ၏ကံလို့ဆိုရမှာပဲအေးကွယ်ဒီနှစ်တော့မပေါ့နဲ့တစ်နှစ်ဆိုမင်းတို့မိဘတွေမှာငွေဘလောက်ကုန်တယ်လဲဟုဆိုပြီးနောက်မင်းအခုဘာလို့ကျင်လို့လာတာလဲဟုမေးလေ၏သိမ့်ဖေသည်ခွေးရက်လူမတက်ညနေချိုသွေးပြီးလဲကျောင်းသားတွေအားလုံးရဲ့နာမည်စင်အပေါတစ်ခုလောက်တောင်းပေးလို့မရနိုင်ဘူးလားဟုမေးလေ၏မင်းတို့တွေသိတ်ရှုပ်တာပဲစာအိတ်တောင်းစကူတောင်းဒစိတ်ကောင်းချီးပြီးပြန်မပေးအခုတခါ list တောင်းတာဘာလို့ဖို့လဲငါသိပါတယ်ကောင်မလေးတွေနာမည်ကိုမင်းသိကျင်လို့မဟုတ်လားသိမ့်ဖေမှာဟုတ်နေတဲ့ဖြစ်ရုတ်တရက်အဖြေရခတ်၍နေလေ၏ကျွန်တော်သိချင်တာတသက်ကြမဟုတ်ပါဘူးအတန်းထဲမှာတချို့ငနေတွေဟာဘယ်ကောင်မလေးဆိုသူတို့သိလိုက်ရပြီးဘသူဟာဘဝသမီးဘသူနဲ့ဘာတော်တယ် ICS နဲ့ဘသူနဲ့ဘာဖြစ်တယ်လို့သူတို့ကိုသူတို့လူတက်ကြီးလို့အသားယူပြီးပြောနေကြတာတွေကိုမခံကျင်လွန်းလို့ပါအဲ့ဒီလိုပြောတာတွေကိုပဲအကြီးအကျယ်ထင်ပြီးနားထောင်နေကြတဲ့လူတွေကလည်းရှိသေးတယ်ဒါတွေဟာမင်းတို့အပူတွေမဟုတ်ပါဘူးကွာမင်းတို့စာအုပ်သာစူးစမ်းကြစမ်းပါဟုဒက်စ်ပက်ချာသည်ထုံးစံအတိုင်းကျင်းရကထုံးစံအတိုင်းအလိုလိုက်မြဲဖြစ်သည့်အလျောက်ငါစီမှာမရှိဘူးကွာရဲဂျစ်တရာရုံးကလာတာ STTC စီမှာရှိသလားမသိဘူးနေုံးကွာနောက်တော့မှငါရှာပေးမယ်ဟုပြောလိုက်လေဤထို့အခိုက်တွင်ဟေး
Homa Sapiji, Pakabi Pini the Lamati Wuhu, Pio Soso, Jang Nan Nail Dong Yak, Yau Yi Lajale. I say Gobato. Come up, Perunga Yala the Lay. Homa Mimma Lahu, Thank Pega, Lan Yu Mele. Padoma, Thank Pay Niba, Now Dut, Show Dai Yu, Longa the Nigga, Jang Down to Kude, a two nigger to Pipe. Janobia Admission Twina, Now Jalo. Bagan Homa Miyabe, the Tong Ho, Bullite, eh? Dabi me, the Tong Go San Yet, the Tong Go San Yet, a Toro, Gigi Gripalo, a Poyaba de Yet. Padone Palado, Nayama, Deoga, Deo a Togano, San Lenzo to Pierre, Deoga, Piu Piu Pui, Diddy Dedre, Mingle the Pue Pierre, Janda Jimia y Buiga, Paca, Pejingo, Cayado, a Chor Hudo, Janda, a Musa, Bawendu, Mount Gigli, Pile. Thank pity, Mount G and Nido, Minami Napadwa Minami Napadwa di Aka, Chigaya Qualia, Damiabu Bordrin, Kongswa Kongswa, Shaldwa di Amuya Milpia, Kayu Dwaga, Yimbagaligo, Tutu Biavile, Demia Nyale, Quayama, Pimame Dida Moho Soye, Bazagaligo, Dulaya, O Lujigalehu, Kanegalea, Dian Yip Yola Digo, Pueja Yip Dwale, Hello, Jamoma Tari Lomni Samanebia. Suga, go San Lenga, Thank Pei Jogo Boga, Badua, Hogdabe, who a chow when we too lay, Thank Pei Ma, a dogly out noga. Kamyarua, Jiza the lunet. The case hornida obia who so lady, Tokama, Badua, Bian Yi Tomoga, Jota yen da lo ye, San Lengale, Jota yen da lo ya. Hey Ludi, Yau Jan Dilum, Long Nebia, Nechi da de Group keep. Grooke, Bana, Shuyen Santa, Sanga Jade, Kanyaru Yosia, she the la who give your so, to John Naru Tama, Yungan, Quetra Yu Nagaya, Padu the Taima, the Impego Gien, Tesong Diago, Jena Swapian, the Haha Yi, Janye Jalei, the Impe Yimina Chen Saima, Shawi Lajado, John Naru Di, the Impe Lundari Aka, Lagan Le Yu Giga, Himo Jalei, John Dugali. Don't lay out there, they pay their yen sign, shall you, Layaga. A child down on your lay you, Tidigo, Yen Yay, Lagano let, they pay a legiga, he jay. Legiga, he jaya, they pay the, down to Glimia Badu, Dian Yu, Legi Billion, Mimi are the poor jay, Oba Bene de Bredago, Go Gan Yu, a yu de beauty, Saka Lupia Gedo, Go Go, Yu Yu Bialaya, Mingri Roma, Ta Yu, Himo, Jale. Thank him, ma. Mimi Nai Papi Nedigo Mati. Mimi are the boy Jay Nija Chengota, Jena Swapian. She do such out like Now do Pian Levy, Lemya, no subya like Go go, your kind line at Lagaya. Lule Claude Dami Baume, go thank pay, eh, who Sudango Jayama, Baune, Mimi do Yaye, Sakapio Nija de go to Yale. Go Lu Papi Lararo, who Baua Mele. Biora Baubia, Jono go by Gibi Hini Jare. Nizama o. Hobalezama ohu, pa ua so ye, Dampia le la yadre, Mimima, Dampi e jogo ti ye, quattro quella, ye me lady, Dampi e jobodre, General Nabuba, Kamiahu, Salome Jimianet, Hitadi, Sayat Yego, Gone Gaye, La Ladigo, do ya the fear, pa ua quay, Dampi a biabi, ye ne lay. Ah, they saw a ludi babia, go baduro let her babia, Genogo, jot that the lulu, yin that the lulune, tabi, la la jara. No, come ya, pull a pull a obia. Matora bia. Badu, geno, pull a pole. Matora baubia. Go the impia, tain na pura. Don't a marry round, than a cam lay a busura. Pure than jalo, who so light the chair. Come ya, bia, pure your me, who so ye, yena, melia, twaqua, twatwale e. Two did and sabi ma towebi. Sia is a one I hear that had a college a pool. A pint tickle, ten salo bibabi. Nasa abigail the along with Jesu de Mare, or your book by set.